တာဒီနေ့ဟာမနေ့ကနေ့တူစရာအကြောင်းမရှိတော့ဘူး။သင်မနေ့ပြန်ကဒီနေ့နဲ့တူစရာအကြောင်းမရှိတော့ဘူး။သင်အနာဂတ်မှာသင်ဒီအတိုင်းပဲရှိနေမှာမဟုတ်ဘူး။ဖယားကသင်ကိုတနေရာကိုပို့ဆောင်နေတယ်။အဲ့ဒီနေရာကဘိတ်သိမ့်ခြင်းအပြင်လူအနေနဲ့မလုံနိုင်တဲ့အရာတွေလူအနေနဲ့မတက်နိုင်တဲ့အရာတွေကိုလုံမဲ့နေရာဖြစ်တယ်။ဟာလေလုယာ။အခုသင်ဘေးနားမှာရှိတဲ့လူတယောက်ယောက်ရှင်သင်ကိုတော့ကြည့်ပြီးတော့ပြောလိုက်ပါ။မင်းငါ့ကိုဒီတိုင်းပဲတွေ့ရလိမ့်မယ်လို့မထင်နဲ့လို့ပြောလိုက်ပါ။အာမင်။ဟာလေလုယာ။မင်းငါကိုအံ့ဩသွားလိမ့်မယ်တဲ့။အဲကြောင့်မို့အခုကတည်းကငါ့အတွက်များများဆုတောင်းပေး။အာမင်။ဒါကြောင့်မတနေ့ကျရင်ငါအောင်မြင်လို့ရှိရင်မင်းကိုပြန်ပြီးတော့ကောင်းချီးပေးမယ်။ဟာလေလုယာ။အာမင်။ဘာကြောင့်မလဲဆိုဖခင်ခင်ကကျမတို့နဲ့အတူရှိနေတဲ့အတွက်ကြောင့်မို့လို့ဖခင်ခင်ပြောတယ်ယေရှုခရစ်တော်ကောင်းကင်ကိုသူပြန်တက်ကြွသွားခါနီးမှပြောတယ်။သင်တို့အတွက်တန်ရှင်သောဝိညာဉ်တော်ကိုငါထားခဲ့မယ်။တို့တန်ရှင်သောဝိညာဉ်တော်ဟာသင်တို့စီကိုလာတဲ့အခါမှာသင်တို့ဟာလူအနေနဲ့မကြံစီနိုင်တဲ့အရာတွေလူအနေနဲ့မလုံနိုင်တဲ့အရာတွေကိုသူ့ရဲ့ဘိတ်သိက်တကောအဖြစ်လုပ်လိုက်မယ်။ယေရှုခရစ်တော်ကထိုဝိညာဉ်တော်နဲ့ကျမတို့ကိုသွားစေခြင်းနဲ့ယေရှုကောင်းကင်တက်ကြွသွားခါနီးမှာကျမတို့ကိုအဓိကစောင့်မို့ရတော့မာတာကသူ့ရဲ့ဘိတ်သိက်တကောကိုခံဖို့ရန်အတွက်အာမင်။အဲ့ဒီဘိတ်သိက်တကောနဲ့သွားနေပြီလားညီမတို့အာမင်ဖခင်ခင်ဘိတ်သိက်တကိုးနဲ့သွားဖို့ရန်အတွက်ဒီကာလဟာအကောင်းဆုံးအချိန်ကာလဖြစ်တယ်ဟာလေလုယာဣဒရလလူတွေထဲမှာဖခင်ခင်ကလူတွေကိုအသုံးပြုတဲ့အခါမှာလူချို့တွေကထင်တာတော့အမျိုးသားတွေကိုပဲအသုံးပြုတယ်လို့ထင်တယ်ဒါပေမဲ့ကျမတို့မြင်ရတယ်ဖခင်ခင်ကဘိတ်သိက်တဲ့အမျိုးသမီးတွေများစွာကိုလည်းအသုံးပြုခဲ့တယ်ဆိုတာကျမတို့တွေ့မြင်ရတယ်အေးသထားလို့ဒေဘောရာတို့လို့အာနာတို့လို့မီရီယန်တို့လို့ဖခင်ရဲ့ဘိတ်သိက်ခြင်းတက်ရောက်လာတဲ့အခါမှာprophet တွေပြူကြတယ်သူတို့ဟာတိုင်းပြည်အနာဂတ်ကိုပြောင်းလဲအောင်လှုပ်ဆောင်ခဲ့တဲ့သူဖြစ်တယ်ယေရှုခရစ်တော်လာတဲ့အခါမှာယေရှုရဲ့အနာမှာအစေခံတဲ့သူတွေထဲမှာအမျိုးသမီးတွေများစွာပါဝင်နေဆိုတော့ကျမတို့တွေ့မြင်ရတယ်ဖခင်သခင်ကသူ့ရဲ့နိုင်ငံတော်ကျေပြန့်ဖို့ရန်အတွက်အမျိုးသမီးတွေအပြည့်အလုပ်လုပ်မှာဖြစ်တယ်အာမင်ပြောပါဦးငါနဲ့တူဖခင်ခင်အလုပ်လုပ်မယ်အာမင်အဲ့တော့မနေ့ကကျမတို့နော်ဘိတ်သိက်ချင်းရဲ့ဘိတ်သိက်ချင်းကိုဘလို့ရနိုင်မလဲဆိုတဲ့အကြောင်းကိုကျမတို့လေ့လာခဲ့တယ်ဒီနေ့မှာဗိသိတ်ချင်းရဲ့တကိုးတွေကတခုအကြောင်းเนาะကျမဒီနေ့မှာပြောသွားခြင်းနဲ့အဲ့ဒီဗိသိတ်ချင်းရဲ့တကိုးဟာတဘိုးတွေကိုချိုးဖျက်ပေးတယ်တဘိုးဆိုတဲ့အရာကဘာလဲလူကိုလေးလံစေတဲ့အရာလူကိုရှေ့သွားလို့မရအောင်စွဲထားတဲ့အရာ chain လိုမျိုးပဲ chain တွေကကျမတို့ကိုเนาะပတ်ရစ်ထားတယ်ဆိုရင်လူကလှုပ်လို့မရတော့အကျဉ်းကျသလိုပဲတနေရာကနေတနေရာကိုရွှေ့လို့မရဘူးလွတ်လပ်မှုမရှိဘူးပြောင်ပြောင်မှုမရှိဘူးလူချို့တွေအဲ့ဒီတဘိုးတွေဝန်နေသူတို့အပေါ်မှာလေးနေတယ်ချီနောင်ခြင်းနေနဲ့လေးလံနေတဲ့သူတွေရှိတယ်အစီအတားတွေကပိတ်ဆို့ထားတယ်သူတို့ကိုဘိတ်သိက်ချင်းကထိုအစီအတားတွေကနေလွမြောက်စေတယ်ဘိတ်သိက်ချင်းကတဘိုးတွေကိုချိုးဖျက်ပစ်တယ်ဘိတ်သိက်ချင်းက chain တွေကို break လုပ်ပစ်တယ်မျိုးရိုးဗီဇာကနေပါလာတဲ့ chain တွေပဝင်းကျင်တဲ့ဒီအတိုင်းဝိုင်းတွေကယဉ်ကျေးမှုတွေကခေတ်ကာလတွေကပိတ်ဆို့ထားတဲ့ chain တွေတောင်းနေအလုံးကိုဘိတ်သိက်ချင်းကဖြိုချနိုင်တယ်ဖျက်ဆီးနိုင်တယ်လွင့်စင်သွားစေနိုင်တယ်။ဘိသိက်ချင်းကဖယားခင်ကျမတို့ကိုဖန်ဆင်းထားတဲ့အတိုင်းအပြည့်အဝအသက်ရှင်နိုင်ဖို့ရန်အတွက်စီတာထားတဲ့အရာတွေကိုဖေရှားပေးတယ်။ဘိသိက်ချင်းကကျမတို့ရဲ့အထေတွေကစုကျေးဇူးတွေကိုထွက်ပေါ်လာဖို့ရန်အတွက်စီတာထားတဲ့ပဝင်းကျင်ရဲ့အစီတာတွေလူတွေရဲ့အစီတာတွေနတ်ဆိုးရဲ့အစီတာတွေကျမတို့ရဲ့အတွေးခေါ်ရဲ့အစီအတာတွေကျမတို့ရဲ့ခံယူချက်တွေရဲ့အစီတာတွေကိုလွင့်စင်သွားစေတယ်ဟာလေလုယာဒီနေ့မှာဒီဘိတ်သိက်ချင်းဟာ chain breaking anointing ဖြစ်တယ်ဆိုတဲ့အကြောင်းကိုကျွန်မဝေငှသွားကြတာဖြစ်တယ်ဟေရှာအနာဂတိကျမ်းအခန်းကြီး30အငယ်9မှာဒီလိုပြောတယ်ဟေရှာအနာဂတိကျမ်းအခန်းကြီး30အငယ်29တွေ့ပြီဆိုရင်အတူတူကဖတ်ရအောင်ထိုကာလ၌သူ၏ဝန်ကိုသင်၏ပခုံးဘော်က၎င်းသူ၏ထံပိုးကိုသင်၏လေပင်ဘော်က၎င်းချရ၏စူဝခြင်းကျေးဇူးကြောင့်ထံပိုး
Jesse, ya e. Amen. Dimara suwajin Jesu lo piotai. Suwajin Jesu suraga. Anointing lo English janza ma. Tone. And oh, mezwe anointing a suwajin Jesu ne. Oh, kaini re. No, tiba, siya yura than bada pianara. A yen the bojare. Jesu roma yujo Jesu mohobu. Pieshan ire. Jesu piete. Suwado Jesu. Anointing sura. Jesu ro alon kanzaya jim piete. Hallelujah. Amen. Reme. Any Jesu ro ten kanzare. Babi Merele, Tabore, Jessiame, Chinam Tarare, Jessiame, Peso Nerare, Jessiame. Hallelujah. I don't bet they chinga Lugo Tujazire, Pajamule, Tue Tujamugo, Sita Tare, Ayarigo, Pessi Bilalo. Ame, Piarginga, no Tajamulo, no Hisha Nagarijan, Kenny Chosa de Engetoma, then Shino Winyanoe de Goro Yalare, Kapapimales, Rejango Pobiatare, Hisha Nagarijan, Kenny Chosa de Engetigani Toma, Tara Pia Winyano di Napoma Tiromui, Ajamuga, Say Daru A, One Yausia the Dingo, Chap Yo Zijinga, Nago Bate Beto movie. Piat King Winyano Yalare Kapapimle, Che Guedo. Durogo, and now see the jingalagan. Pantua chotalia shido durogo, luce jaune. Pantua chotajin kayare duriha. Bete chin yaulaye, lucialime. Then bed him a pantua chotajin kayale. A cholure ainema chotajin kayare. Then bema matoya, ne dimabe neame. Dima chuire sabe same. Dia kaina gobe loyame subiro. Ainema pantua chotajin kayare. Everything on a piagan thing will lumia silime. Bete chin yaulare kama. Lure limitation a tegani. Physically, then go right lumia lime. Tabime. Bete chinga physical freedom ove pira de na makadebu mental freedom ole pire. Bete chin jau la reka, then a dwe koriga lumiao doare. Then a yin lumio matuirobu, then a dwe koria then twalare. Bete chin jau la reka, then a mini jailare. Then bete chin tola la name ya juba yonile jilare. Then bete chin tola la name ya tingo de pshinine swago mielare. Patamole, payade ki a bete chin ha. Jin Pantua, Chotaji, Kayare, Tegani, Lumia Chingo Bede, then ha Lumia Nine, Bete Chinga Tingo Dinyama, Lumia Seleme, Piova, I want more anointing. Then Bete Chingo Bolo Jima, Bete Chinga Jimaro Sharp, we did a yari alum nema, Jimari wish list tema, Patama Uzon list Pitene, Ame Jimaro Login Zono Aya Pitene, Palule Jimaro Mione, Lumia Chini, Lula Chini, Chitwa Chini, Aumian Chini, Aloha, Bete Chini, a Dudu Balara Pite, Ame, a Chin Kalia, Shido Dudua, Town the Gap Punji, a Jango, Piazzi, Jingalagan, Tara Payai, Mingala Nene, Naro Payadi. Pipero muya, knea calago, chapio zijin algao. Same at the nidwado duro and netting zijin algao. Chiba mezwe, pete chinga, same at the nidware lure, miolinja mere dure, say the jare dure at what a pipite. Same at the nidwado zio miodaro posi, piayana pounderapu, one ejayana, one miao chinsi, nyong edo say the bo ayana, chimoja a wood dezago, duro a pezi jing algao, nago, say luto movie. Toduro di Piamachin the baby, Bo at the Yero Potara Pia Sai Pioro Mudo, a pin who ye, the mo chingo, Kayale me. Then a payat get bone the ye a po, Sai Piojin Kayado du Pire. Then a thin to them at the Shiniramobu, payat the kinder at the Shindo du Pire. Payat get bone the yego Piata Boyandra, you have to be free. Then ha Lumia do du Pipoyandra Lore, Chonam Chene Regani Lumia Poyandra Lore, a Chinda Buagani Lumia Poyandra Lore, Canabe Lumia. They a dwe core lumia polure. They an alone that in lumia polure. They say near the botar in lumia polo a day. Hallelujah. Sanamanatingo say near the botarima. Say by Sayama Cholur in Yinzajan Kayare. Three is sake a one agent in a pinny. Three is sake a Nyolinja Majin in a pinny. Three is sake a Matota Nainobus and Mayo and a Yomji Moor in a pinny. Throw a chone out Hari Yendua. Can I buy Sayama? Jamaru Chonan Kayai, Ludioga, Babulale, Chin Nelare, Town Emma Nere Lune, Epima Lula Nere Lumadu. I got Town Nea Lua
Tamino Sabare, Damimele, Kanago Chinela, Chonam Jinga Lugo Chinezire, Chonam Jinga Lugo Majama Zebu, the G Twat and the Lautugo Majitwa Zebu, the Buago, a pi awa at the Shin Quim Mayao, Ye Kanawai Saya Chonam in Dilu Piedalu, Luye, when ye my Saya Chonam Jin Kayare Kamale, Luga Chinelare. When you am a chine lare, ang ne lare, jitwa den the lam, jitwa la robu, a jitan the lam, am a jila robu. When you am a jire do pipo yander bate chinlo ade, then shino when you know your bate chin a tingle, a jire do pisime, then when you am a jila de akama, jenny say bainsanya, cana bainsanya, cana rima, a jire do diapilla lame. ပေးတဲ့ခြင်းကတင်းကိုကြီးထွားစေမယ်။မိစေတိလာသင်ဟာကြီးထွားဖို့ရန်အတွက်အလားလာအများကြီးရှိတဲ့သူဖြစ်တယ်။သင်ဟာကြီးထွားဖို့ရန်အတွက်အောင်မြင်ဖို့ရန်အတွက်သင်ဟာအလားလာအများကြီးရှိတဲ့သူဖြစ်တယ်။သင်ဒီလိုပဲတင်နေစရာမလိုသင်ပညာရဲ့ဒီတိုင်းပဲရှိနေစရာမလိုဘူး။အာမင်ပြောပါအောင်ဘုရားတငယ်ချင်းပြောလိုက်ပါအောင်။ငါဒီထက်ပို့ပြီးတော့ပညာကြီးမှလည်းတိုးတက်အောင်မယ်။ You have to be free. Then lumiao mabe, then jitwa naime. Then lumiao mabe, piya chan si thare niyago twa naime. Chima achu, amyodami re, chima miyambu re. Da amyodami conference or amyodami lo, chima piyo me. Tame amyodami me makaba, amyodari le, chima miyambu ba re. Taro bawa ma, alala re, amnyai shi. Tame taro ye se de bain saya ma le. Taro malumiao de etwa. Holo chinao, a meo chinao, a peo chinao, bang tinge jion chinao ne. Tajama taro piya thara re, alala, apji awa taro matwa naime. A cholo religion to a bure, throw a seda by Sayama Ange Murine, Tenge Murine, a piewa shinne, a trojamlo, throw Pia Jue Tare, a lala rego throw a piewa matuanaimo. Pia tatare destiny go throw a piewa matuanaimo. Pajamule, Malumiaulo. It bait they chinga and Malumia chinigan in the name of Lumia Sileme. Ame. Did Piat get them all? Say by Saya Malumia Chini. When you might say I'm Malumia Chini. Nasu in Yese Chini. Oh, didn't Lure yet? Peso Tarari. Yen Jemore Peso Tarari. Limitation in Alumnigan in Lumia Say Piro. Then of Piat can pins and Petari Alala Shido Bot. Then I out was him up here. Pay the ching I do think of Kuma Bileme. Ame. Piat can pay the ching at Tingo. Mepsin nine boosore and I think of Twala Zileme. Hisha and Agarija Kanyangasanga and a shikan, a bro setima, Piarke and Dilupure. Think I a chancy, tenoi a chancy nimadu. I a chindile, tenoi a chin nimadu. Mokangin, the Mijita, you mean the ghetto. I a chin, tenoi a chin talagang. I a chancy, tenoi a chancy talagang, ta you mean me. Piarke a chancy alum yamare. Ame, Tamichamare a chancy ga, Mijima. Nijina Kong and Kwa the Lube, Jumari Agency, home Nijima. Payaya Agency alumni mare, that thing a potential, thing a la la pchete, thing any love tea toanine. Payaka then allow tea toabo and to agency shee. Tamajamaraga dim Nijima, can it say the gani, but a lumia polore. And in the long dagan in Malumia, Jumaro Payaka Jensi, a boari, or Jumaru Matuana, Mumesui. As much tomorrow, D. Nijima can eat tomorrow and alone that tomorrow chill, chessaya, nea, twee, collie, sheet, bombs, and it any. Lumia poya and to pay the ching at the Maza be my pete. Ame. A piarking a tension of winning or ye pay the ching with a jumble lurigo camo and repure. A blaze of winning or ha. Lumia ching will be. Tension of winning or ha. The body go chopia beat. And she know when you know her, a sea a dari go chopia beat. And she know when you know her, bounty go chopia beat. And she know when you know her, a gun that they go chopia beat. And she know when you know her, a sea a dari, a chi a noun ego chopia beat. Lunsen doazide, dinyama. Then she know when you know apian, chinam chinide and lurimias or lumia jalime. When you know your bait, they chin up your lumia mapite. And you know, when you know your bait, they chin up with the lumia de kama dine de yabi lumia de lunga kanzaya de luet and pioma hodo. Then dine de bit and bawaha, celebrate a shame of yet, totani o mapite. Ajam is a thing, halumia de adrajamulu. Pioma, I'm gonna be free. Hallelujah, hallelujah. I mean, Piarke, when you know a thing, will lumia silly me. And met it, then began a bro lumia lame solution.
amat de ane nega ro. Piar ke ha tengo. Kue cha jeni thega ni lumiau sili me. Kenya kue cha jeni me jai. Kue cha jenga jamaru go kantat. Amiu demi reso ye, amiu da kue cha jeng kanza. Atu demi. Amiu demi amiu da kue cha raha dikhe ye. เนาะจมรุตลอดๆไตปวยဝင်နေရတဲ့ကိစ္စကြီးတစ်ခုဖြစ်တယ်အဲ့တော့ဂျေဇုတော့ကြောင့်အခုခေတ်ကအရင်ခေတ်နဲ့တော့မတူတော့လွန်ခဲ့တဲ့ဆယ်နှစ်နဲ့အခုနဲ့ပြန်ပြီးရှင်ကြည့်မယ်ဆိုရင်တော့အမျိုးသမီးတွေပို့ပြီးအခုရင်းပေးလာတာတွေရှိလာတယ်အဲ့ဒီတော့လေတော်တော်လေးအတန်ထုတ်ပြီးတော့เนาะပြောရတဲ့သူတွေရှိတယ်ဒါပေမဲ့အခုချိန်ထိလဲပဲခွဲခြားမှုတွေကနေပယ်တွေအသီးသီးမှာရှိနေသေးတယ်ဆိုတ
ဘာအပြင်လွတ်မြောက်မလဲတိုက်ပွဲဝင်ခြင်းအပြင်လို့တော့ကျမ်းစာမှာမရေးထားပါဘာအပြင်လွတ်မြောက်မလဲဆိုရင်ဘိတ်သိက်ခြင်းအပြင်လွတ်မြောက်လိမ့်မယ်ခွဲချမ်းခြင်းနေထဲကနေတန်ရှင်တော်ဝိညာဉ်တော်ဟာသင်ကိုဘိတ်သိက်လာတဲ့အခါမှာသင်ဟာအဲ့ဒီခွဲချမှုထဲကနေတဲ့လွတ်မြောက်သွားလိမ့်မယ်အထူးသဖြင့် gender discrimination ဆိုရယ် အမျိုးသမီးအမျိုးသားခွဲခြားမှုထဲကနေတယ်လွတ်မြောက်ခြင်းခံစားရလိမ့်မယ်ယောလာအနာဂတိကျမ်းခန်းကြီး2အငယ်28:29မှာကျမနဲ့အတူဖတ်ရအောင်ယောလာအနာဂတိကျမ်းခန်းကြီး2အငယ်28:29မှာထို့နောက်မှာလူမျိုးတကာတို့အပေါ်သို့ငါ၏ဝိညာဉ်တော်ကိုငါသွန်းလောင်းပြီသင်တို့၏သားသမီးတို့သည်ပရောဖက်ညံနှင့်ဟောပြောရကြလိမ့်မည်အသက်ကြီးသောသူတို့သည်နမိတ်အိမ်မက်တို့ကိုမြင်မရကြလိမ့်မည်။ အသက်ငယ်သောသူတို့သည်လည်းဗျာဒိတ်ယူပါယုံတို့ကိုမြင်ရကြလိမ့်မည်။ငါ၏အမှုကိုဆောင်ရွက်သောယောက်ျားမိန်းမတို့အပေါ်သို့ငါ၏ဝိညာဉ်တော်ကိုငါသွန်းလောင်း၍သူတို့သည်ပရောဖက်ညံနှင့်ဟောပြောရကြလိမ့်မည်။ဒီနေရာမှာပြောတယ်တန်ရှင်သောဝိညာဉ်တော်လာတဲ့အခါမှာအတိအကျပြောတယ်ငါ၏အမှုကိုဆောင်ရွက်သောသူတို့လို့ပြောရင်သိမရှိမှန်ဆိုလို့ယောက်ျားမိန်းမတို့အပေါ်သို့လို့ပြောထားတယ်။ဟာလေလုယာ။အာမင်။အမျို
အချို့လူတွေကအမှုတော်ဆောင်ဆိုဆရာပဲလုပ်လို့ရဆရာမလုပ်လို့မရအဲ့လိုအဲ့ဒီအတွေးခွန်နဲ့သွားနေသေးတယ်ဒီနေ့တန်ရှင်တော်ဝိညာဉ်တော်ကအဲ့ဒီထဲကနေတင်းကိုလွတ်မြောက်စေမယ်ဒီညမှာလွတ်မြောက်ခြင်းပေးပါစေအာမင်ငါ၏အမှုကိုဆောင်ရွက်တော်ယောက်ျားမိန်းမတို့အပေါ်တို့ငါရဲ့ဝိညာဉ်ကငါသွန်းလောင်း၍ဘာဖြစ်စေမဲ့လဲသူတို့ဒီ prophet ညာနဲ့ဟောပြောကြလိမ့်မယ်ဒီအမျိုးသမီးများသင်တို့ဒီလေ prophet တွေဖြစ်တယ်သင်တို့က prophet ညာနဲ့ဟောပြောနိုင်သောသူတွေဖြစ်တယ် you can be apostle you can be prophet ဘုရားသခင်ကသင်ကိုဖြစ်ဖို့ရန်အတွက်ဆန္ဒရှိတယ်ဆိုတာမမေ့ပါနဲ့အမေရိကဘယ်ချိန်မှာပြည်စုံလာမယ်တဲ့လေတန်ရှင်းသောဝိညာဉ်တော်ဆင်းသက်တဲ့အခါမှာဘာကြောင့်မလို့ဒီနေ့အမျိုးသမီးတွေအားနေနေရဘာလို့အားငယ်နေရတာလဲဆိုဘိတ်သိမ့်ခြင်းမရှိသေးလို့ဒီနေ့သင်ဘိတ်သိမ့်ခြင်းရှိလာလေဆိုရင်သင်တင်ကိုသင်ဘသူလဲဆိုတော့သိပြီဖျားခိုင်းတဲ့အလုတ်ကိုဖျားခိုင်းတဲ့ပုံစံနဲ့လုံနိုင်တဲ့သူတွေဖြစ်လာလိမ့်မယ်ကိုယ့်ကိုယ်ကြည့်ပြီးတော့အားငယ်နေစရာမလိုပါဘူးသင်ကိုသင်ကြည့်ရမှာမဟုတ်ပါဘူးသင်ရဲ့ပုံမှာဘိတ်သိမ့်ပေးထားတဲ့ဖျားကိုသင်ကြည့်ရမှာဖြစ်တယ်သင်လုံတဲ့ကမှာကိုယ့်ရဲ့ဉာဏ်ပညာအစွမ်းစားနဲ့လုံမှာမဟုတ်ပါဘူးသင်ကိုဖျားခင်ပေးထားတဲ့ဘိတ်သိမ့်နဲ့လုံမှာဖြစ်တယ်အာမင်ဒါကြောင့်ဒီမှာပြောရတယ်သင်တို့ဤသားသမီးတို့ဒီသားသမီးဆိုတဲ့ခါမှာသားရောသမီးရောပါတယ်သားရောသမီးရောပါတယ်ဖယားကင်ဟာသူ့ရဲ့သားတွေရောချစ်တယ်သူ့ရဲ့သမီးတွေကိုချစ်တယ်ဟာလေလုယာအမျိုးသားတွေလည်းအားငယ်စရာမလိုပါဘူးအချို့တွေလည်းကိုယ့်ရဲ့အမိန်းမနဲ့အတူဘေးနားမှာနားထောင်နေတဲ့အမျိုးသားတွေလည်းရှိရယ်ခွန်အားယူနေသူရှိကျမအရန်ဂုံပြုတ်တယ်သူတို့ကိုဘာကြောင့်မလို့လဲဆိုတော့တကယ်ဖယားနှုတ်ကပတ်တော်စာငတ်တဲ့သူတွေဖြစ်တယ်ဟာလေလုယာဖယားကင်သားတွေကိုလည်းချစ်တယ်အာမင်။ဒါပေမဲ့ဖယားကသမီးတွေကိုလည်းချစ်တယ်။ဖယားကသမီးတွေပရိုဖက်ညာနဲ့ဟောပြောရမယ့်အချိန်ရောက်ပြီဖြစ်တယ်။ကိုကိုကိုမဖြစ်နိုင်ပါဘူးဖယားဘိတ်သိမ့်ခြင်းကဖယားကအသုံးပြုလိုက်လို့ရှိရင်အမျိုးသားတွေပဲများ။ဒါပေမဲ့ဒီကာလမှာမြန်မာနိုင်ငံမှာအမျိုးသမီးအမှုတော်ဆောင်တွေများစွာပေါ်လာမယ်။အဲ့ဒီသူတွေဟာတာမန်ဘိတ်သိမ့်ခြင်းနဲ့မဟုတ်ဘူးဖယားကတန်ရှင်သောဝိညာဉ်တော်ရဲ့အထူးဘိတ်သိမ့်ခြင်းနဲ့အမှုဆောင်မယ့်သူတွေဖြစ်လိမ့်မယ်။သူတို့ဟာ prophetess တွေဖြစ်လာမယ်။ prophetess ဆိုတာ prophet mari prophet ပြုတဲ့အမျိုးသမီးတွေတရားဟောတဲ့ကဘိတ်သိမ့်ခြင်းနဲ့ဟောတော်သူတွေနမိတ်လက္ခဏာတွေနဲ့ဟောပြောတော်သူတွေ prophet ညာနဲ့ဟောပြောတော်သူတွေ hallelujah သူတို့တရားဟောတဲ့လူတွေကအိမ်ငိုက်သွားတာမဟုတ်ဘူး။လူတွေကပြောင်းလဲကုန်တာ။လူတွေကနောင်တရပြီးတော့စက္ကကုန်တာ hallelujah amen
အဲ့ကျမတို့ဒီအစီအတာထဲကနေပြီးတော့ထွက်လာဖို့ရန်အတွက်တန်ရှင်းသောဝိညာဉ်တော်ရဲ့ဘိသိက်ခြင်းကိုလိုနေတယ်အန်ရှင်းသောဝိညာဉ်တော်ကဒါကြောင့်မလို့ငါဘိသိက်ပေးမယ်ဒါမှပဲဒီ gender discrimination တွေကနေပြီးတော့သင်တို့ဟာလွတ်မြောက်ကြမှာဖြစ်တယ်တခါတည်းမှာကျမတို့အမျိုးသမီးမျိုးသားခွဲခြားတာကယောက်ျားလေးတွေပဲလုပ်တယ်လို့အချွတ်ထင်းပြီးအမျိုးသားတွေပဲအမြင်ကတ်တဲ့သူတွေလည်းရှိတယ်တကယ်တော့မဟုတ်ဘူးနော်ကလေးအမျိုးသားမျိုးသမီးခွဲကြတာအမျိုးသားတွေကခွဲကြတာမဟုတ်ဘူးအမျိုးသမီးတွေကအံ့ဩစရာကောင်းလောက်သူတို့ကသူတို့ပြန်ပြီးခွဲကြကြတာဖြစ်တယ်။ကျွန်မတစ်ခေါက်ကလုပ်ငန်းတစ်ခုကိုသွားတဲ့အခါအဲ့ဒီကသူကသူ့ရဲ့အလုပ်သမားယောက်ျားလေးလည်းရှိရင်မိန်းကလေးလည်းရှိတယ်။သူတို့နှစ်ယောက်ကအလုပ်အတူတူလုပ်တယ်။သူတို့နှစ်ယောက်ရဲ့အလုပ်ကအတူတူပဲ။အလုပ်ချိန်လည်းအတူတူပဲ။ဒါပေမဲ့ယောက်ျားလေးကလခပူရမိန်းကလေးကလကအနှင်းငယ်ရော့ပြီးတော့ရအဲ့ဒါကျမမေးတယ်ဘာဖြစ်လို့သူ့ကိုကြတော့ရှော့ပြီးတော့ပေးတာလဲသူကခွင့်ရက်တွေပိုယူလို့လားမိန်းကလေးဖြစ်တော့သိရမလားမိန်းကလေးတွေကချို့ခွင့်ရက်တွေရှိရလေသူတို့မှာနော်တလမှတစ်ခါတစ်ခါတော့သူတို့ကရှိတတ်တယ်အဲ့ဒါတွေပိုယူလို့လားမဟုတ်ဘူးတဲ့ဒီအမျိုးသမီးကအဲ့လိုမျိုးမဟုတ်ဘူး तू ကအမြဲတမ်းအလုပ်တတ်တယ်ဒါဆိုရင်ဘာဖြစ်လို့ရှော့ပေးတာလဲလို့ပြောတဲ့အခါ तू ကမိန်းကလေးဖြစ်နေလို့တဲ့ तू လေကုမ္ပဏီတွက်ယူဆောင်လာတဲ့ရလက်ကအတူတူပဲဒီယောက်ျားလေးလေကုမ္ပဏီတွေယူဆောင်လာတဲ့ရလက်ကအတူတူပဲဒါပေမဲ့မိန်းကလေးဖြစ်လို့လက်ခရှော့ပြီးတော့ပေးတယ်ဒါပေမဲ့အဲ့ဒီတထေးကယောက်ျားလေးမဟုတ်မိန်းကလေးဖြစ်တယ်တဲ့အော်လိမ့်မယ်တခါတည်းမှာအဲ့ဒီခွဲခြားမှုတွေကအမျိုးသားတွေလုပ်တာမဟုတ်ပါဘူးတခါလေးအမျိုးသမီးတွေအလကားနေတဲ့အမျိုးသားတွေကြည့်မရတဲ့အဖွဲတွေလည်းရှိတယ်gender discrimination ကိုလောက်တာအမျိုးသားတွေလို့ပဲထင်တဲ့သူတွေလည်းရှိတယ်။မဟုတ်ပါဘူး။ဒီခေတ်မှာကြီးစိုးတဲ့ကြောင့်ဝိညာဉ်တော်နဲ့ပြည့်ဝတဲ့အမျိုးသားတွေပေါ်လာတယ်။ hallelujah ။အဲ့လိုမျိုးခွဲခြားမှုတွေမရှိရဲ။ဒါပေမဲ့အဲ့လိုမျိုးခွဲခြားတဲ့သူတွေကလေအခြားလူမို့တခါလေကိုယ့်ဟာကိုယ်ခွဲခြားတာဖြစ်နိုင်တယ်နော်။ကျွန်မပြောချင်တာက gender discrimination ဆိုတာကတစုံတစ်ယောက်ကြောင့်ပဲမဟုတ် culture ကြောင့်ဖြစ်လာ။ယဉ်ကျေးမှုကြောင့်ဖြစ်လာ။အလိုလိုနေရင်လည်းလူကခွဲခြားတာအလိုလိုနေရင်လည်းလူကအဲ့လိုပဲတွေးတာငါမဖြစ်နိုင်ဘူးငါကသူ့လိုလုပ်နိုင်မှာမဟုတ်ဘူးငါတို့ဘုရားခင်တုံးမှာမဟုတ်ဘူးတွေးခေါ်ရသူများတွေထည့်တာမဟုတ်ကိုယ့်ဟာကိုထည့်ထားတဲ့သူတွေကိုယ့်ကကိုထည့်ထားကြတာဖြစ်တယ်အေးဘုရားခင်တန်ရှင်သောဝိညာဉ်တော်တက်ရောက်လာရင်ဘာဖြစ်မယ်လဲထိုအရာတွေအားလုံးဟာလွင့်ဆင်သွားလိမ့်မယ်ထိုအရာတွေထဲကနေပြီးတော့သင်ဟာလွတ်မြောက်လိမ့်မယ်အမေဒီနေ့မှာကျမဘာကြောင့်မလို့ဘိသိက်ချင်းဆာငတ်စီချင်းလဲဆိုတော့ဘိသိက်ချင်းရှိမှပဲကျမတို့တွေဟာစစ်မှန်တဲ့ဘုရားသခင်ထည့်ထားပြီးတဲ့ဆုဂျေဇူးတွေအစွမ်းစားတွေဘုရားသခင်ထည့်ထားပြီးတဲ့အယီချင်းတွေအစစ်အမှန်အသုံးပြုမှဖြစ်တယ်မွေကိုကကိုဖိနှိပ်ထားတဲ့ခွဲခြားမှုတွေအစီသားတွေထေကနေကိုယ့်ရဖြစ်ချင်းအမှန်မထွက်ပေါ်နိုင်ဖြစ်နေ။ hallelujah ဘုရားခင်ဟာဘိသိက်ချင်းကိုယောက်ျားမိန်းမဖြစ်ချင်းအပေါ်မှာပေးတာမဟုတ်ဘူး။ဘုရားခင်ဘိသိက်ပေးခြင်းကဝိညာဉ်ရေးရရှိခြင်းမရှိခြင်းပေါ်မှာပေးတာဖြစ်တယ်။မှတ်ထားပါဒီစကားကို။ဘုရားခင်ဘိသိက်ပေးတာယောက်ျားမိန်းမဖြစ်ချင်းပေါ်မှာပေးတာမဟုတ်ဘူး။ဘုရားခင်ဘိသိက်ပေးတာဝိညာဉ်ရေးရ principle ကိုနားလေခြင်းနားမလေခြင်းလက်တွေ့လှုပ်ခြင်းမလှုပ်ခြင်းအပေါ်မှာပေးတာဖြစ်တယ်။ amen ဒါကြောင့်ဘုရားခင်ဒီကာလမှာအမျိုးသမီးအမှုတော်ဆောင်တွေများစွာပေါ်လာစေခြင်းနဲ့ဘုရားခင်ဒီကာလမှာ prophet တွေများစွာပေါ်လာစေခြင်းနဲ့ apostle တွေများစွာပေါ်လာစေခြင်းနဲ့ hallelujah ဒီကျွန်မထဲမှာအထူးပဲခံစားရဘုရားခင်ကကျွန်မကိုဒီပဝင်းကျင်ကတင့်ကိုစီးတားခဲ့တဲ့တင့်ကိုခွဲခြားခဲ့တဲ့အလုရှင်တော်၎င်းမိဘတွေတော်၎င်းတခါလေကြာမိဘတွေကိုယ်တိုင်ကပင်လေသားနဲ့သမီးဆိုရင်ခွဲခြားပြီးဆက်ဆံတာရှိအခါတည်းမှာအချောင်းကဆရာဆရာမတွေဦးလေးတွေအတော်တွေအသင်းတော်ကသင်းအောင်ဆရာကိုတိုင်းပင်လဲဖြစ်ကောင်းဖြစ်နိုင်တယ်ကျွန်တော်တို့အဲ့လူတွေရဲ့ခွဲခြားမှုကြောင့်မလို့သင်နာကျင်ခဲ့ရတဲ့အရာတွေကျွန်မကိုကိုစားပြုတ်ပြီးတော့တောင်းပန်ခိုင်းတယ်ကျွန်မတကယ်တောင်းပန်တယ်ကျွန်မကတော့အမျိုးသမီးတယောက်ပါဒါပေမဲ့ဘုရားတခင်ကကျွန်မကိုသူတို့ရဲ့ကိုစားသင်တောင်းပန်ခိုင်းတယ်သူတို့တောင်းပန်မှုသင်မျော်လင့်နေရင်တော့ဖြစ်ချင်မှလည်းဖြစ်လာလိမ့်မယ်။နောက်10နှစ်20တင်သေးတဲ့ချိန်ထိတောင်မှဖြစ်ချင်မှဖြစ်လာလိမ့်မယ်။ဒါပေမဲ့ဖယားတခင်ကတင့်ကိုပြောတယ်။ငါသမီးအဲ့အတွက်ငါစိတ်မကောင်း။ဒါပေမဲ့အဲ့ဒါဟာ
အဖေရဲ့ဆန္ဒအစ်စ်အမှန်မဟုတ်ဘူးဖြစ်တယ်။သူတို့တွေအဖေရဲ့ဆန္ဒအစ်စ်အမှန်မဖော်ပြနိုင်တဲ့အတွက်အဖေစိတ်မကောင်း။ဒါပေမဲ့အဖေအဲ့လိုမျိုးသမီးပေါ်မှာဆန္ဒမရှိဘူး။သမီးရဲ့တန်ရှင်သောဝိညာဉ်တော်နဲ့ပြီးွားတဲ့အခါမှာသမီးရဲ့ယောက်ျားဖြစ်လားမိန်းမဖြစ်လားဆိုတဲ့အပေါ်မှာလူတွေကမြင်မှာမဟုတ်ဘူး။အဖေရဲ့ဖိတ်သိမ်းခြင်းကိုမြင်လိမ့်မယ်။သင်ဖိတ်သိမ်းရှိလိုက်။သင်ယောက်ျားလားမိန်းမလားဘယ်သူမှစိတ်မဝင်စား။ဒီနေ့ဖျားရခင်တင်းနဲ့အလုံးလုံးတဲ့အရာပေါ်မှာပဲလူတွေဟာအံ့ဩကြမှာဖြစ်တယ်။ဖျားရခင်တင်းနဲ့အတူအလုံးလုံးတဲ့ဗိသိက်ချင်းအပြင်လူတွေကောင်းကြီးရကြမှာဖြစ်တယ်။လူတွေအကျိုးကျေးဇူးခံစားရမှာဖြစ်တယ်။အားကြောင့်ကိုအဲ့ဒီထားထားတဲ့အကန့်သက်တွေထဲကနေပြီးတော့ဝိညာဉ်တော်ရဲ့ဗိသိက်ချင်းကတင်းကိုထွက်လာစေတယ်။ဟာလေလုယာ။ဂလာတိဩရစာခန်းကြီး3အငယ်28မှာဒီလိုပြောတယ်။ယေရှုခရစ်၌ယူဒာလူမရှိ။ဟေလတာလူမရှိ။ကျုံမရှိလူလွတ်မရှိယောက်ျားမရှိမိန်းမမရှိထိုးသခင်လိုက်သင်တို့အပေါင်းသည်တလုံးတဝထဲဖြစ်ကြ၏အာမင်ဘိသိက်ချင်းထဲမှာယောက်ျားမိန်းမဆိုတာမရှိဘူးဖြစ်တယ်ခရစ်တော်ရဲ့အထင်းမှာအားလုံးကတန်ဖိုးအတူတူပဲအားလုံးကတန်ဖိုးအတူတူပဲယူရလူဟေလတလူဆိုတာလည်းမရှိကျုံဆိုတာလည်းမရှိလူလွတ်ဆိုတာလည်းမရှိယောက်ျားမရှိမိန်းမမရှိအားလုံးကတန်ဖိုးအတူတူပဲဖြစ်တယ်အာမင်ဟုတ်တယ်ဒီခါတည်းမှာကျွန်တော်တို့အိမ်ထောင်မှာ order ရှိတယ်ခင်မွန်းတဲ့ရဲ့အုပ်စုကျင်းအမျိုးသမီးကဝန်ခံရမယ်လို့ပြောတာဒါ order ဖြစ်တယ်ဒါ value ကိုပြောတာမဟုတ်တန်ဖိုးကအတူတူပဲဝန်ခံရတယ်ဆိုလို့ပြောတိုင်းတင်တန်ဖိုးကျသွားတာမဟုတ် order ကိုပြောတာ protocol ကိုပြောတာဒါ value ကိုပြောတာမဟုတ် you are valuable တင်ဟာတန်ဖိုးရှိရယ်ခရစ်တော်ရဲ့အသက်နဲ့မြတ်တင်ဟာတန်ဖိုးရှိတော်သူဖြစ်တယ်အာမင်ဖခင်ကဒီနေ့သူရဲ့ agency တွေကိုသင်ရဲ့အပေါ်မှာထားထားတဲ့ agency တွေကိုစီးတားတဲ့ဒီခွဲခြားမှုအားလုံးကိုဗိသိက်ခြင်းတကူအပြင်ဒီနေ့ညမှာဖျက်ဆီးပြီးဖြစ်တယ်။ဘုရားသခင်ဒီညမှာဆေးလွှတ်တဲ့ဗိသိက်ခြင်းဟာသင်ကိုခွဲခြားမှုတွေအားလုံးကနေလွတ်မြောက်စေပြီ။ဧသထာကခွဲခြားခြင်းခံရတယ်။ဘယင်မဆိုတာလှလှလေးပဲဘယင်ကြိုက်အောင်နေရမယ့်နေရာမှာ तू ကထိုင်ရတဲ့အမျိုးသမီးတယောက်ဖြစ်တယ်။ဒီနေ့ရောက်ကအဲ့လိုမျိုးနော်အယုတ်လေးလိုပဲလူတွေကဝိုင်းတော့ကြည်ရဒါမဲ့ဒီမိမမျက်နာပဲချိုးတာအုံနောက်ထဲမှာအုံနောက်မရှိဘူးလို့လူတွေကသတ်မှတ်ထားတဲ့သူမျိုးဖြစ်တယ်။ဘယင်မဘသူမှမသူစရာအကြံဉာဏ်မတောင်း။တိုင်းပြည်မှာတခုခုဆုံးဖြတ်မယ်ဆိုဘယင်စီပဲလူတိုင်းကတော့ဘသူမှဘယင်မစီမလား။ဘယင်မဆိုတာဘယင်နှစ်သက်အောင်နေလေရပြီဘသူမှစိတ်မဝင်စားဘူးဖြစ်တယ်သူ။ဒါပေမဲ့တန်ရှင်တော်ဝိညာဉ်တော်သူ့ဘိတ်သိမ့်လာတဲ့အခါမှာဘယ်သူမှမထင်ထားဘူးဒီအမျိုးသမီးတယောက်အားဖြင့်တိုင်းပြည်ဟာလွတ်မြောက်ခြင်းရလာတယ်။ဘာကြောင့်လဲဘိတ်သိမ့်ခြင်းကြောင့်ဘိတ်သိမ့်ခြင်းရောက်လာတဲ့အခါခွဲခြားမှုတွေအားလုံးကနေလွတ်မြောက်သွားတယ်။ဒီဘောရာအသက်ရှင်တဲ့ခေတ်ကာလကကျွန်မပြောပါတယ်မနေ့ကလေယောက်ျားမိန်းမခွဲခြားခြင်းခံရတဲ့ခေတ်ကပြီးတော့ကျွန်မတို့ဂျူးတွေမှာအမြဲတမ်းစံစာဖတ်ခြင်းလဲကြည်ပါယောက်ျားနဲ့မိန်းမနဲ့ကလေးမပါလူ9ထောင်သူတဘောကဘာလဲဆိုမိန်းမနဲ့ကလေးကိုထဲဝုံးမတွက်တာလူလို့တော့သူကမတတ်မှတ်ဘူးနော်အဲ့တော့အဲ့လိုမျိုးခေကာလကြီးမှာဒေဘောရာကအသက်ရှင်တဲ့အမျိုးသမီးဖြစ်တယ်ဒါပေမဲ့သူ့ဘောဖျားခြင်းဘိတ်သိမ့်လာတဲ့အခါမှာသူတိုင်းပြည်ကိုကင်ထုတ်တဲ့အမျိုးသမီးတယောက်ဖြစ်လာစစ်ပွဲတွေကိုဥဆောင်တဲ့တရားသူကြီးတယောက်ဖြစ်လာတယ်ပရိုဖက်ညာနဲ့ဟောပြောတဲ့ပရိုဖက်မတယောက်ဖြစ်လာဘိတ်သိမ့်ခြင်းတယောက်လာရင်ခွဲခြားမှုတွေအားလုံးကနေလွတ်မြောက်သွားလိမ့်မယ်။အမေကျမတို့ကအဲ့ဒီဘိတ်သိမ့်ခြင်းတော့မရှိခြင်းလူတွေကိုလိုက်ပြီးတော့ရံဖြစ်ဖို့ပဲစဉ်းစားတယ်။ငါ့ကိုဘာဖြစ်လို့လက်မခံရတာလဲ။ငါ့ကိုဘာဖြစ်လို့တန်းတူမဆက်ဆံရတာလဲ။ကျမတို့ကတွေပြောစရာမလို။အေမန်အေဝူမန်ပြောပေးပါလို့ပြောစရာမလို။အခုအမေရိကန်မှာအဲ့ဒါခေတ်စားတယ်။အေမန်လို့ပြောရင်လည်းမန်းတွေကိုပဲပြောလို့တဲ့အေဝူမန်လို့လည်းပြောပေးရမယ်တဲ့။အဲ့ဒီလိုက်ပြီးတော့ကျမတို့တော့အဒိတ်ပဲမရှိတဲ့ပြိုင်ပွဲတွေဝင်နေဖို့မဟုတ်ဘူးဘယ်သူကယူဆမှာအေဝူမန်ပြောပြောအေမန်ပြောပြောဘာအကျိုးရှိသွားလဲအဓိကကိုဖျားတခင်ကိုယုံကြည်ဖို့ပဲအရေးကြီးတာဖြစ်တယ်အာမင်အာမင်ဆိုတဲ့အဒိတ်ပဲကိုနားလည်ဖို့လဲလိုတယ်ဟာလေလုယာအာမင်ဆိုတဲ့အဒိတ်ပဲပြည့်စုံပါစေလို့ဖျားတခင်နဲ့သဘောတူတာဒါပေမဲ့ကျမတို့ကအဲ့ဒီပြိုင်ပွဲတွေဝင်နေမဲ့အစဖျားရဲ့ဘိသိက်ခြင်းကိုဆောင်ရက်ပါလားဘိသိက်ချင်းရောက်လာအဲ့ဒီခွေးချမှုတွေအားလုံးကလွင့်စင်သွားလိမ့်မယ်လူတွေကတင့်တန်ဖို့အမှန်ကိုသိလာလိမ့်မယ်
Then a thin and more amount tea this way. Luria let thin and more amount tea lalim. Tomorrow corn on my cobble do let go to more go Luria thin and more blue lutima. Galija go go to more material to name jars on any light did it. Name jars on any light did it. Pure Luria go check the lucessa. Quit a gong loo. Chito con the culo. Luria sassa. The male go up a billet era. Nga nain chara. Da nain chara mo bu go badu le sa matilo. Nain nain chacha atashin ni ya. Piyarikin jamaru alo pipo yue jamashi. Ame. Tan dine jamaru go piyarikin ko thara ha. Tu atwa tambo shire du deyao ni ne piyarikin ko thara. Dimye jima piyarikin panzin thare du deyao kama. Amai di bishi. Alunga tambo shire du reybe. Ame. Ame jamaru tambo jamaru tipo lore. Tomorrow, bait they chin was sang a polure. Topayaya bait they chin at Thwame so ye. Every bait they chin tame a quichamuri machido. Quichamus are bound ego. Bait they chin a chopia belite. Hallelujah. Amen. Dudia, bait they chin, chopia be a ya palesuro. Ya tu sore a hand and darigo. Bait they chin a chopia be. Tomorrow, ya duri, quichamuri, but now can pull. Tuga Luji Molo, no? Tuga Kale Molo, so pure Aque Miarari, Tua Luji Molo, so go check the Lolo Dwarari. Muro Sane Kama Dilo Dilo Yatu Machine, Be Begainganaye, Belo Yatu, Mio Machine, the Yahogwe Miararo. Begainganama, Belo Mio Yatu Machibu, so ye. Dambo made a ludia lumi go go canzara. Yadure a hand daddy, a sea daddy, bounty, tema jamaru, twire a kitchi pit. Jamaguna bure the lure. Araga yinje mutaku. Lure goranga panty tatter, gali a panty murima gorang barney deer. Gorangua eri kacha go tea south hara. Eri kacharema kuako shintana. Tumia shintani and the eri kacharema shintanzia malubao. Ame? To marry any young Jimu, can you chant at Twani? I think any young Jimu can you chant at Twazia Maluba? No good on a menire, can you chat in a Jamaru Tuabu Malu? Amen. Have a Yeshu credo up your way. Do it a bit or you. Tension on when you know it to go, can be a kama. Me Jason die on, I ewingeli diago hova. Me Jason die on, ewingeli diago hobo bure kama. Yeshuga. Mingaro, Yadushire, Minga Yadumishi, Mimatoya. So, Biro, Bedugo, my Yeshua Dake Bubjeta. Wow, hallelujah. Yeshuga, Ludango, Ewingeli Hobo Yandra Bure. Petechin Jaulare Kama, Yadu, a sin, a dance or a yari aloha, Luinsen Dwarabjeta. The Jamulo, a cho Dure. Petechin Yanshi. Throw a big ganganama lamaka. Let me petechin Jamulo, the Roha, and Owe Gaune Murio Pula. Eri dure jamro lure tene chi pyaung le de lure tene chi pyaung le de ei dure jamro myama nainga kaung chi khan za de eri dure jamro nainga daga ma nainga ni long jut de pyaung le de a ya ri phit la de lure le ma khan chin lo ma ya do bu ya du re jaw mho bu a sin tan ni jaw mho bu phaya ye bait tait chin jaw mho lo tan shin no win yan no bait tait chin ga a sin tan so de baung ni a long go chho phyet phyet lai de amen. In it, Lurigo, Gemma Zebo Yandra Yadushis Yamalubabu. Then Lungeliti of Picompime, and then on my Comsi Yaduvet and Shira Picompileme, and then on my Ashazore Yaduvet and Shigam Shileme, and then on my Securities Re Yaduvet and Shigam Shileme, then on Ziazre Yadum Hobu, and then on my Mobwede Yaduvet and Shigam Shileme, and then on my Keyboard Dida Yaduvet and Shigam Shileme, and then on my Sassin Yaduvet and Shigam Shime, Camera Ten Yaduvet and Shigam Shime, and may any Yadu Boma, Payad get Bate Beda Mahobu. Ame, Payad get Bate Ching a Yatu Jamolo Lara Mahobu. Payad get Bate Ching at the Sanga Chine, Payad Bate de Lurego de Jote Jin Lemia Jimbo Malara Pite. Payad get Bate Jin Lanjama de Shire Soye. Payad get Bate Jinga Eddie Yadure Ascendani Quichare Yari Alamo Pucha Pia Zibia. Then already day my two jars at the Umbule. Ame. Cholu Yajamat Yabio Jajaman Jam. Bate Jan Senior Juniors or Machi. A cho Luria senior upset. The may pay the chamamasango. A Luria pay the yamam ho. It a met in junior upset. The met in pay the jun sang at this way. Pierre can think of pay the bill.
Jama bua da ma mien mu re. Amu ra zam phit da 20 ne chi ne. Ne 20 30 chi bi. Da mae ta kha ma bait dei chin ma sa nga. Win yin no san chin ne du re. Aku khe ma lu nge le ri a chho re. Be ya ni pi ro no conference ni ya ni pyaung le bi ma cha de bu. Ta ne ne be shi de de. Jama ru TSOD ri ba tat. Jan sa chang ni tat. Pi le pi o ta kha ri phaya a tong pyu ra. Ha a tin no a ji ji ri sao. Ga re no tha mu ri lo. Na so ri thwat. Tharu su taung pe de kha ma. Junior, senior, about my baby chin laram ho. Baby chin, I sent and yadu sore yari alongo. Pay sharp your light. Every bounty go chop your bed. Baby chin it, then tuame soye, then haluria canta chat him at wasiam ludo. Then go then lemma canta tabane. Baby chin jaw larica, then I can't the may piake at Tombulo yare to pialame. Hallelujah. Amen. Dajamolo Hisha and Agarija and Kenny Chaucer and get dinner chow my beautar. Harapia, winning on Nga Aboma Diromu, a jamu, a singer that were when you see at the name of Jab Yosi Jinga, Nga will bait they beat on movie. Jama Albang when any Joe Dolly, Kuna won't let Jama Pepi do Abbey Sore, Dajamulo. In Payat can Tima Bab Sepiole Solution, oh, Turo di Pian Machin the baby. Bone the Yero Port Tarapia Sai Buromudo up in with the Mochin or Kaya Jalimi. Shape Jopia Yarugo Pubian Jalimi. Kalanai totem patient Yarugo T. Sau Jalimi, Keji, Pedurega, Petechin, Kayare Duriga, Pio Pianere, Yarigo Piale T. Saulime. Shake Alla Capio Dore, Yaron Tropian Biro T. Saulime. Tomorrow Kaja, Shiga Luriabe, a Pete Daba. Tomorrow a sunlight, sunlight, Dwabu Yandersna. Payarga, a sunlight, sunlight, Loma Mo. Petechin, Shire Dugo Payaga, a don't be my pet. Pay the chin shire to got pubia yarigo tisau me duri pieta. Pay the chin shire duri di majiva. Sapiro jamaru pate kama senya no mu. Muya, since sumpia yedogo puzu jalimi. Taba mutaro di jelle. Teno tozu miago tangeon jalimi. The junta nangandaro di teno apo le loye. Zabia uyango puzu jalimi. Teno muga. Tara pia jibro he huye laga. But the real broilo coaching camley, pay the cayare duriga, ye broilo coaching cayame. Tegero no, di heshaya prova bure kima, ye brohis or teyao beshilia, ye broin and ye brohe and nueta the misura, she ascent through my ascent at an and needed repeated through. Ye brohe minshe, do ye tari abe piami, ye brohe piamjede, do ye no music anibe. Ye brohis or lara, lewi lepiame. Tabeme dima aluma bureau. Pay the chin canyarica, any ascent than the alum a peshajin can. Tomorrow let el canzaya, hallelujah. Tomorrow corral, pay the chin yeshu crito option. Pay the chin canyalare a kama. Tabam yodari pibime, any ascent than quejamuri, jumaholo, tabam yodamolo. So ascent than quejamuri, alone and tomorrow a lumia chin canzaya. Amen. Ye brohe, a miolo tomorrow, yeshu ga core. Wow! Hallelujah! They jump then, a moose on boy and Lunia, pay the champion. Yadu then Lunia, ho. Jamasima Yadula, Madame Manet, Sema, then no much no, assistant pastor Camaro, senior pastor Camaro, Jamasima Yadula, Madame Manet. And then pay they go with Sangaba. Then on Piak and Yadu be lame. Yadu at Yemala, pay they got Yen Layama. Hallelujah! Joe Luriga. Appointment or she. The Zondia got two, Lenio Toby, Tua Dilu Dilu Pete, pure, Tabby anointed on my pure. Appointment machine be anointed machine, Bama Tom Salumia. Anything Yadu Lujan at a bait go popular Luchema. Jamao, pay up bait the accounts only now, Jama Lideka, a cholia pure, Nino, Nicolo near Yadu and in a pure menor. And Jama pure. Yadu to pay the apo ye. Jamu Pia paid the lure now, Jama Saline, Mammy. Jama, Jama, winning gums on in our lighter, a cholery at the Bomaja. The metro of the Bomaja, Jama Macuni, Jamayar, Jama Pia paid the lure now with Saline, Mammy. Pablo Jama Dire, paid the chinga, Jamae Bawago do the sea up yet. Jamae at the dago, Pia Dona, Yadu Jamo Hobu, Ne Yajamo, Ascent and Jamo Hobu. Pia Dona paid the chin jump yet. Hallelujah. Then pay the yellow cat, then Luria blue coyable, jipro halo coyale. Then go a mutan lo coyale. Luriga tingle, paya bait they do, paya lulo coyale. Hallelujah. Nasua bait they chow da. Nasu chow da, jansa jang on a lemma maho. Toma piavan, Nasu. Pay jansa, be jansa, and was sin lara. Dima chilo, piolo, to what nale mam ho.
Nan so tira, bait they chin, bait they shin to be me, bait they machine a little con old lame. Bait jans are down and be sin like a lemma be yap yap lemma come up yet. And bait they chin or thin, they sound what is so you know. Luri had jamma gent up in yashi lame. Luri at the abbey so lagan in lumiao lame. Hallelujah. And I met it. Gender discrimination and it and lumio lame. Jama quay charging. The men lumio as the ascent and quay charging. Yadu sent and quay charging and it lumio lame. Then shunno winyan or a big day chunga. Piarke etema, Yura lumishu, Hela da lumishu. Jun Mishibu, Lulumishu. Erabad, ascent and Jun Lulusa ascent and quay charging, Mishiro. Yavjamishi, may mamishi. Hallelujah. That dear quay charging. တမျိုးကတော့ဘာလဲဆိုလူမျိုးရဲ့ခွဲခြားခြင်းအဲဒါမှခုနပြောတယ်ခရစ်တော်ရဲ့အထက်မှာယူဒာလူမရှိဟေလတလူမရှိလူမျိုးရဲ့ခွဲခြားခြင်းနေမရှိတော့ဘိသိကျင်သက်ရောက်လာတဲ့အခါမှာလူမျိုးရဲ့ခွဲခြားခြင်းနေမရှိတော့ကျွန်မပရိုဖက်ပြောတယ်နောက်ဆိုရင်ကျွန်မတို့အသင်းတော်မှာအမှုဆောင်နေထဲမှာနိုင်ငံခြားသားတွေလည်းပါလာမယ်အမေရိကန်တွေကလာပြီးတော့ကျွန်မတို့ရဲ့ယုံမလာအလုပ်လုပ်ရမယ်ဟာလေလုယာ အာအာဖရိကန်တွေကလာပြီးကျွန်မတို့ရဲ့အသင်းတော်မှာစက္ကကြအာမင်ဩစတြေးလျနေကလာပြီးတော့ကျွန်မတို့နဲ့အတူအစည်းအဝေးထိုင်ကျွန်မအဲ့လိုမြင်ရအောင်လေဟာလေလုယာကျွန်မတို့အမှုတော်ဆောင်နေတဲ့မှာနိုင်ငံတကာလူတွေပါလာမယ်အဲ့ကျွန်မအင်္ဂလိပ်စာတက်အောင်သင်ထားပါအမှုတော်ဆောင်နေဟာလေလုယာဘာဖြစ်လဲနိုင်ငံခြားသားတွေနဲ့လှုပ်လှုပ်ရတော့မှာဖြစ်တယ်အာမင်အခုချိန်ဆိုလေကျွန်မတို့ နိုင်ငံခြားနေတော့ခွဲခြားမှုမရှိတော့နိုင်ငံခြားနေတော့ခွဲခြားမှုမရှိတော့ဆိုမြန်မာပြည်တွင်းကတော့ပြောမနေနဲ့တော့ကချင်ကရခင်ချင်းဗမာမော်ရခိုင်ချင်းခွဲခြားခြင်းမရှိတော့အခုကမတိတ်ကြဘူးကရင်ဆိုနောက်မှကရင်အချင်းချင်းပြန်မတိတ်တာရှိသေးတယ်ပိုးနဲ့သဘောကပြန်မတိတ်ချင်းဆိုလည်းတို့အချင်းချင်းမတိတ်တာရှိတယ်ဟောအဲ့တော့ကျမတို့အဲ့ဒီခွဲခြားမှုတွေကဘိသိကျင်းရောက်လာတဲ့အခါမှာလွင့်စင်သွားတယ်အရင်တုန
Hallelujah. Lumio bounce on Purica, Nima P. Drill, Lumio Damago, Gabananga, Yaka Lumio bounce on Dino, Yala Lame. Tomorrow Malaysia and Gamazo, tomorrow Nima Savilo, Radame, Nangajadaria, la dead. A new mule ladder, Malaysian, Etadashire, Ho, Australia, Riladadashi, Taiwan, and Ladadarishie, American, and Ladadarishie, Vajamulule, Pete Chin Shilo Luria Yala. Tomorrow conference, they loaded a kama. Nanganjadaria, or Sri Lankan, and Lelama will be Ladadarishie. Vajamulule, Luriga, Pada's go say Winsaramo, Pete Chin will say Winsar. Then she know when you know, bait they lade a kama, Lumio ye quetam, bada quetam, di bada zaga quetamure, alunga, piacidore. Di bada ye quetamule bar, then a chata bado lure, Lumiore, di a chata bada go quere do the leve yawla, like and pay they chin she in there. Hallelujah. I mean, Creonai Jura Lumishi, Hilata Lumishi, Dilobe Atendo Male, Lumio ye quetamuri machine, pay they chin she in Niama, Lumio ye quetamu machine. Jama. Malaysia Nangama, Muro Sound Kama, Malaysia Athenoga, Jama Muro Sound Athenoga, Methodist Atheno Piete, Methodist Athenoma, no, a mo sound may so you like Cambuya at 3 AD, Pasta Pipo, Lo Achetti, Nyashi. Eh, Tema, Yeji Achaton Cushi, Nometica, 3 AD Jampiam, 3 AD Methodist Jansa Jampiam, Araling Annalau Daya. Biro, Dudia Achakaro, အဲ့ယူရဲ့သူတို့သတ်မှတ်ထားတဲ့အသက်အရွယ်ရှိရမယ်30ဝင်းကျင်ပေါ့နော်နှစ်နှစ်ဆက်ရှင်နှစ်သက်ကို30အဲ့ဝင်းကျင်အသက်အရွယ်ရှိရမယ်အဲ့ပြင်တတိယတစ်ချက်ကတော့အဲ့ဒီသူကတော်တော်များများသောမက်ဒရစ်အသင်းတော်ရဲ့ပါစတာတွေအမျိုးသားတွေများတယ် DMC အသင်းတော်မှာပါစတာပေါင်း3ဆယ်ကျော်ရှိတယ်ဒါပေမဲ့အမျိုးသမီးပါစတာ2ယောက်ပဲရှိတယ်နော်10%အောင်မပြည့်အဲ့တော့ကျမတို့အဲ့ဒီလိုမျိုးဖျားเจ้ามาကျမကတနေ့မှာဖျားခင်ကခေါ်လာတဲ့အခါမှာကျမဘေးသိပ်ဖို့ရန်အတွက်ဖြစ်လာတယ်အဲ့ဒီခါမှာသူတို့သင်းအောင်စရာအဖြစ်ကျမကိုခေါ်ဖို့ရန်အတွက်ကျမသူတို့ရဲ့ကျန်းစာကြောင့်လည်း9နှစ်မပြီး
တက်ဖို့ရန်လည်းစိတ်မရှိဘူးကျွန်မ9နှစ်တောင်မှเนาะကျောင်းမှာသွားနေရမှာကျွန်မအဲ့အသက်ကိုအဲ့လိုမျိုးနဲ့ကျွန်မအဲ့တော့အချိန်ကုန်မခံချင်ဘူးဖရားအတွက်အခုလုံးမှရတော့မယ်ဟာလေလုယာเนาะအဲ့အချိန်မှာဖရားအတွက်အခုမှမလုံးရရင်သေပါတော့မယ်ဆိုတဲ့အချိန်မျိုးဖြစ်တယ်ကျွန်မအာမင်အဲ့တော့အဲ့လိုမျိုး9နှစ်လည်းကျွန်မအသက်ကြီးတဲ့ဒီထိုင်မဆောင်နိုင်ဘူးဖရားတခင်တို့ကျွန်မအခုလုံးမယ်ဖရားတို့အခုအသက်ရှင်မယ်အခုမလုံးရင်နောက်ကျပြီလို့ခံစားအဲ့တော့ကျွန်မ9နှစ်တက်ဖို့လည်းကျွန်မမှာအချိန်လည်းမရဘူးအသင်းတို့ကလည်းဝန်ကနေကြီးထွားလာတာဖြစ်တယ်အဲ့ဒီပြင်ဒုတိယသူတို့ပြောတဲ့နော်ဒီအသက်အရွယ်အသင်တင်ရှိဖို့ကလည်းအသက်ဆိုတာဆွဲဆန့်လို့မှမရကျွန်မအသက်18ပဲရှိသေးတယ်လေ18နဲ့28ဖြစ်ဖို့10နှစ်ကိုကျွန်မခုံလို့မှမရတာနော်အဲ့တော့အဲ့ဒါလည်းမပြည့်နိုင်ဘူးအဲ့ဒီ criteria လည်းကျွန်မမပြည့်စုံဘူးတတိယဖြစ်တဲ့နော်အမျိုးသားအမျိုးသမီးဖြစ်ခြင်းမှလည်းပဲကျွန်မကြတယ်ဆောင်းမေးပွဲမိန်းကလေးဖြစ်နေတယ်နော်အဲပြီးတော့ကျွန်မသူတို့ရဲ့သတ်မှတ်ချက်အချက်တွေတခုမှမပြည့်စုံအိမ်ဆောင်လည်းမရှိဘူးနော်ဘာမှမပြည့်စုံဘူးဖြစ်တယ်ဒါပေမဲ့ဖျားခင်ဘိတ်သိမ့်လာတဲ့အခါမှာသူတို့ညင်လို့မရညင်လို့မရတော့လူမျိုးရဲ့ခွေးချလို့လည်းမရတော့နိုင်ငံခြားအသင်းတော်မှာကျမတို့ကပြီးတော့သင်းုံစရာပြန်ဖြစ်တယ်ဟာလေလုယာအာမင်ဘိတ်သိမ့်ခြင်းကအသင်းကိုလူမျိုးရဲ့ခွေးချမှုတွေထဲကနေလွတ်မြောက်စေဘိတ်သိမ့်ခြင်းကအသင်းကိုအခြားသောအစဉ်တန်းခွေးချမှုတွေနော်အယီချင်းခွေးချမှုတွေအမျိုးမျိုးသောခွေးချမှုတွေမိမယောက်ျားခွေးချမှုတွေအားလုံးထဲကနေသင်းကိုလွတ်မြောက်စေတို့ဘိတ်သိမ့်ခြင်းကတင့်ကိုအဲ့ဒါတွေအားလုံးကိုကြော်လွန်ပြီးတော့လူတွေရဲ့အသက်တာထဲမှာလေးစားရတဲ့သူတစ်ယောက်ဖြစ်လာစေတာဖြစ်တယ်။ hallelujah အာမင်အဲ့ပြန်အန်ဝစရာကောင်းတာက Methodist Annual Conference ဆိုတာတနည်းမှာတစ်ချိန်မလေးရှားတနိုင်ငံလုံးမှာရှယ် Methodist အသင်းတော်ရဲ့ Senior Pastor တွေ Pastor တွေအားလုံးလာတက်ရတဲ့ Conference ရှိ။အဲ့ Conference မှာအမြဲတမ်းတရားဟောတာက Methodist တွေရဲ့ President ကတရားဟောတယ်။ဒါပေမဲ့အန်ဝစရာကောင်းတယ်ကျမကိုအဲ့ဒီ conference မှာနှစ်နှစ်သက်တိုက် main speaker အနေနဲ့ခေါ်ပြီးတရားဟောတယ် hallelujah ကျမရဲ့ senior pastor ကိုရင်ပြောတယ်ငါတို့တော့မခေါ်ဘူးတဲ့နော်ဒါပေမဲ့နေကိုခေါ်တယ်တဲ့အဲ့ဒါတော်တော်လေးထူးခြားတဲ့ကိစ္စဖြစ်တယ်ကျမတက်လေရငယ်သေးတယ်သူတို့ဖိတ်ခေါ်တဲ့အချိန်မှာဒါပေမဲ့ဘိတ်သိမ့်ချင်းကတင့်ကိုအဲ့ဒီခွေးချမှုတွေအားလုံးကိုကြော်လွန်သွားစေဟေးဘာကြောင့်ဘိတ်သိမ့်ရှိရလူမဖြစ်ချင်ရတာလဲဘာကြောင့်မလို့တော့ကိုမစားငပ်ပင်းနဲ့လိုက်ပြီးတော့ငါ့ကိုအသက်ငယ်တယ်ဆိုပြီးအထင်မသေးနဲ့နော်မိမဖြစ်တယ်ဆိုပြီးအထင်မသေးနဲ့နော်ဆိုပြီး life fight နေစရာမလိုပါဘူးအမေအဲ့ဒီနေရာဒီမှာတော်ပြီးတဲ့ energy ကိုအကုန်မခံပါနဲ့ဖျားကင်းစီမှာဘိတ်သိမ့်ခြင်းကိုစားငပ်ခြင်းမှာတဲ့ energy ကိုအကုန်ခံလိုက်ပါฮาเลลูยาพยาธิกปုံต้วนไปได้อยากคันอยู่บาพยาธิกท่าในเนี่ยมาพยาธิสกาโอ놀ုံးน่ะอัจฉิเมเนี่ยสักกะพี่รออัตชิมาพยาธิเบ้เต็งจินเต็งบอมมาชีลูริเต็งโกควยชาฉินยินเอามาควยชาโลไม่ย่ารอบูลูริเต็งโกกั้นตัดฉินเนาะกั้นตัดโลไม่ย่ารอบูเตียนอกั้นตะเมเรดูเตียวผิดลาเลยเมตะมโนวิทุมาอัตถคันมาလူတရ20ဟာဆူတောင်းနေတဲ့အချိန်တမန်တော်ဝိထုအခန်းကြီး2မှာသူတို့ဆူတောင်းနေတဲ့အချိန်မှာသက်ရှင်သောဝိညာဉ်တော်လေးစင့်တယ်ရောသူတို့ရဲ့ပဝင်းခြင်းမှာရှိတယ်လေလူတွေကကေတင်ခြင်းရသွားကြသူတို့ပဝင်းခြင်းမှာရှိတဲ့လူတွေတကယ်တော့အဲ့ဒီဘာသာစကားကိုယူရဘာသာစကားကိုသူတို့နားမလဲဒါပေမဲ့သူတို့ကဒီသူတို့နေထိုင်နေပြည်ကဘာသာစကားလိုမျိုးအတန်ကိုသူတို့ကြားရတယ်ဒီမှာနေတူဖတ်ရအောင်တမန်တော်ဝိထုအခန်းကြီး2အငယ်၄ရာနေ7ကိုဖတ်ရအောင်တမန်တော်ဝိထုအခန်းကြီး2အငယ်၄ရာနေ7ထိုသူအပေါင်းတို့သည်တန်ရှင်သောဝိညာဉ်တော်နှင့်ပြည့်စုံ၍ဝိညာဉ်တော်သည်ဟောပြောသောအခွင့်ကိုပေးတော်မူသည့်အတိုင်းအမျိုးမျိုးသောဘာသာစကားအပြင်ဟောပြောကြ၏ထိုကာလအခါကောင်းကင်အောက်တွင်ရှိသမျှသောလူမျိုးထဲကဖျားကိုယိုသေးသောယူရာလူတို့သည်ယေရုရှလင်မြို့၌တဲနေကြသည်ထိုအတန်ကိုကြားရသောအခါလူများတို့သည်စုဝေးလာကြလျင်အတိအသည့်အခြားခြားမိမိတို့ဘာသာစကားအပြင်တမန်တော်တို့ဟောပြောသည်ကိုကြားရ၍မှိုင်တွေလျက်ရှိနေကြ၏ထိုလိုပေါင်းတို့သည်အံ့ဩမိန်မောလျက်တွေးဝေလျက်ရှိ၍ယခုဟောပြောတော်သူအပေါင်းတို့သည်ဂါလိလဲလို့ဖြစ်ကြသည်မဟုတ်လောသို့မဟုတ်လင်ငါတို့သည်အသီးသီးမွေးဖွားရာဌာန၏ဘာသာစကားများကိုကြားရသည်တကားအဘေတို့နီပါတိပြည်မှစ၍မေဒီပြည်အေလံပြည်မေတောပိုဖာမိပြည်ယူရပြည်ကပဒိုကီပြည်ပုန်နုပြည်အာရှိပြည်ဖြူကိပြည်ပန်ပူလီပြည်အေဂူတူပြည်၌ရှိသောကုရိနေမြို့နှင့်ဆက်သောလီဘူးကျေးရွာ၌နေသောသူယောမမြို့မှလာသောဧည့်သည်များယူဒလူဖြစ်စေဘာသာဝင်ဖြစ်စေကရစ်တီပြည်သားအာရဗျပြည်သားအသီးသီးဖြစ်ကြသောကြည့်လူမျိုးတွေဘယ်လောက်တော်မှလဲ
Lumio Amyona Selashi. I met Tashina Winner Sendadeka. Lumio Quecha Jene Alon Piasidware. Amen. Letting Lumio Bada Zaga Quecha Mure Alon Piasidware. Pablo Yeda Jisau Dongaro. Bada Zaga Takureshia. Dame Alon Piatkan Quay Light. Pajamul is the Thru Hapayadeke, a Lurada woman like Betru, a chance in it through Tuaretra. Dame Dimaro, Bada Zaga Quecha Mure Alongo. That Shino Winner or your baited chin up in Pianabir restoration loaded. Hallelujah. Pioman Quecha Muri Mishido. ဒီတဲ့အထဲမှာနိုင်ငံခြားသားနဲ့တွေ့လို့တိမ်ငယ်တဲ့စိတ်တွေဘိသိတ်ချင်းရောက်လာမှရှိရတော့ဘိသိတ်ချင်းတက်မှရှင်နိုင်ငံခြားသားနဲ့တွေ့ရင်လည်းပဲတင်းအထဲမှာစိတ်ချမှုအပြည့်ရှိလိမ့်မယ်။ဘာကြောင့်မလို့လဲဖခင်ရဲ့ဘိသိတ်ချင်းငါ့ပေါ်မှာရှိရဖြစ်တဲ့အတွက်ကြောင့်ငါ့တို့အထင်သေးမှာမဟုတ်။ဟာလေလုယာ။အဲ့လိုမဟုတ်ဘဲနဲ့ကျမတို့ရဲ့မြန်မာပြည်သားဖြစ်ချင်းတွေအပေါ်မှ
ဘာပေါ်တော့အလိုမရှိဘူးဘယ်သိချင်းအရေးကြီးဘယ်သိချင်းကတင့်ကိုအဲ့ဒီမိုင်းဆက်ထဲနေလွတ်မြောက်စေဘယ်သိချင်းကတင့်ကိုအဲ့ဒီအဲ့ဒီခံစားချက်တွေထဲကနေလွတ်မြောက်စေဒီနိုင်ငံသားခွေးချမှုเนาะယဉ်ကျေးမှုခွေးချမှုတွေဒါကျွန်တော်တို့ ချိုးလို့ဘရိတ်သရူးလုပ်ပေးခြင်းခံစားဖို့လိုတယ်ဖခင်ရခင်ဟာမြတ်မပြေကိုချစ်တယ်ဆိုတဲ့အရာသိဖို့လိုတယ်ဒါပေမဲ့သင်ဘေးသိချင်းရှိမှပဲသင်အဲ့ဒီမှန်ကန်တဲ့နှလုံးသားရလာနိုင်မှာဂီတောင်ကသူ့ကိုယ်သူဘေးရမယ်အမျိုးဖြစ်လို့ဆိုအရန်ရှက်တာကျွန်တော်တို့အမျိုးကတော့အလွန်ငယ်တဲ့အမျိုးဘိညာရဲ့အမျိုးထဲမှာကျွန်တော်ရဲ့ဆွေမျိုးကအငယ်ဆုံးအမျိုးသူ့ကိုယ်သူအကျဉ်းကို
lo lo mi tuko tu ang e tenge re lu dia mo ho do. Hallelujah. Payadi kendra lu re tamo dia te lo ne mi a mi a dia re jendu te te go lu tong ya re ne tu abi tai re lu pia la. Pe te chenga tengo ang e re se de te ga ni lu mi a si. Se de te ga lu mi a si yo na makabu. Kanza je te ga le lu mi a si le me. Go thing in it, Kanza jet take on the gita, Lumia Dwale. In a Payat Ginga, and a go go the Nare spirit of pitiness look for it. Go go thing, Nagali, Najamabe, Nasoy Mira Mesore, Eddie, go go the Nare say thing, it is say, Ang it is say, Tension of Winner, Bait Agent, Tayo Lare come up, the alone go go, Mamino. I'm alone, I'm at the nine moves at Dwee Corriani, Lumia Dwale. Winner, no, you bait Agent, Eddie. Ata a city, any quacha murigo. Jamaru take any luncin do as eh. I mean, bait they change jamulo, the ha. In him, yamanang a ha. Bait they shitted dure jamulo, pian labio, gomten de near yaula lame. Jamaru win your pagin, ya prophet pure. Yamanang a ma, the chanang in a shinzia. Pasan lem yai machi. Lena lem machi. Pin no nibian yas or lem yama bia machi. I mean, the man named Matijan, Kabanation, Luyare, Prophet Ipolame, Apostle Ipolame, Paya Bethede Duripolame, Paya Bethede Amyodami Polame. Hallelujah! Hallelujah! Thing it is sitting on a brotation of winning on your Bethede Abde, Lumia Bazi. Amen. Bethede, Tingo, Piarke, Low Sejan, a Pimia Sejan, a mission, a Pimia, or Low Sound. Pay the jing at the a jee tweedy or twapolazi. The assentment dule suragum ninsi. Pay the jinta yaw lare kamateha, ari a seed out in pounding along with along near it than twala nine. Nimatola did it amuse the mimia. The china muri de gani piak and lumia puy and a pay the jing with don lounge. Yona got nina way mugu, long one chai, nina way pigo, long one jimmy out. Tenang a year on dozi chenato. The baby pigeon to Botta Yalare Kama. You're not too much chit and in a wee mule to Iyar. Hallelujah. Pigeon a quacham ridigan in Lumiamsi. Pigeon and Yona, Mayabu, Nimbi debate they she had Yona. Okay, Pierre can be a mim prof a big day go suit down Kerale meme. Prof a big day may yard up today to jaw. Mimma chit and Luris lemon to Abitiaho. The chodo Lurile quacham mushi and a whole lumios or Jimmy.
ငါဒီလူမျိုးဆိုရင်မကြိုက်ပါဘူးနန်းနေသူတို့ကနော်အဲသူတို့ကမဲတယ်သူတို့ကဘာဖြစ်တယ်ညာဖြစ်တယ်ဆိုကျမတို့မှခွဲခြားမှုရှိတယ်ဒါပေမဲ့သင်ဘိသိက်ခြင်းတက်ရောက်လာရင်လေသင်မခွဲခြားနိုင်တော့ဘူးဘိသိက်ခြင်းကသင်ကိုအဲ့ဒီလူတွေကိုအိုးအရင်ချစ်တယ်နှလုံးသားမျိုးနဲ့ဖြစ်လာတဲ့အထိသွေးဆောင်လိမ့်မယ်ရောနာလို့မသွားခြင်းလဲမရတဲ့အထိဘိသိက်ခြင်းကသင်ကိုသွေးဆောင်လိမ့်မယ် ဘိတ်တိတ်ရောက်လာရင်ဘာကမှမခံနိုင်ဘလို့ခွဲခြားမှုတွေကမှမခံနိုင်မှုဖြစ်တယ်အဲ့ဒီဘိတ်တိတ်တာတည့်ရတတ်တာမှရှိပါဟာလေလုယာအာမင်နောက်တစ်ခုဘိတ်တိတ်ခြင်းကဘေးပေါင်းတွေကိုကျော်လွန်စေလဲဆိုရင်အတန်းပညာဆိုတဲ့ပညာရေးပေါင်းတွေကိုလည်းကျော်လွန်စေတယ်ချို့လူတွေကျွန်တော်ကျမမှာပညာမရှိလို့ပညာမသင်ခဲ့ရလို့အားငယ်လေးသူတွေရှိကောင်းရှိလိမ့်မယ်ဆယ်တန်းမအောင်လို့ကျမလေးတန်းမအောင်နာ တကယ်တမ်းတော့မတက်ခဲ့ရဘူးဝါလုံးတော့မရေးတက်ဘူးစာမဖတ်တက်ဘူးစာမရေးတက်ဘူးအင်္ဂလိပ်စာမရဘူးဂျပန်စာမရလို့တရုတ်စာမရလို့နိုင်ငံခြားသွားဖို့ရန်အဆင်မမီလို့စသဖြင့်အတန်းပညာနဲ့ပတ်သက်တဲ့တိမ်ငယ်မှုတွေရှိရင်လည်းကျမပြောပြပါစေတန်ရှင်သောဝိညာဉ်တော်ဟာအဲ့ဒီအတန်းပညာခွဲခြားမှုတွေမရှိဘူးဖြစ်တယ်ဝိညာဉ်တော်ရဲ့အထက်မှာအဲ့ဒီနေပယ်လာပါ ဟာလေလုယာဘိသိက်ခြင်းရှိတဲ့နေပယ်လာပါအဲ့ဒီထဲမှာပညာအတန်းပညာခွဲခြားမှုတွေမရှိဘူးဖြစ်တယ်ဝိညာဉ်တော်ရဲ့အထက်မှာဟာလေလုယာကဲအေလိရှေအေလိရှေကလေသမားလေးကျောင်းနေပါတက်ခဲ့ရတာမဟုတ်ဘူးဒါပေမဲ့သူဘိသိက်နှစ်ဆအေလိယားစီကလည်းရသွားရောနေမန်ကြီးကသူ့စီမှာလာပြီးဆူတောင်းခံရတယ်ကြည့်ဘိသိက်ရှိတဲ့ဒူတင်ပြစ်မယ်ဆိုရင်တင်းအတင်ဘက်ဂရောင်းကလေသမားပဲဖြစ်ဖြစ်ဆက်ပြင်စရ
အလောက်တိဖျားဘိတ်သိတဲ့ဆရာကြီးသူ့ရဲ့ background ကဘာလဲဆိုတော့ပိုက်ပြင်းဆရာသူမြို့မှာရှိတဲ့အိမ်လေးကိုအိမ်မှာပိုက်ပြင်းသမားခေါ်ရခါဘသူလေးလေးစားစားနဲ့ခေါ်လာလာပြီးပါနော်အဲ့လိုမျိုးဘယ်သူမှမပြောကျွန်တော်တို့ပြင်ဆင်ရရှိရဒီနေ့ဘယ်နှစ်လာနိုင်မလားအဲ့လိုပဲပြောဒါပေမဲ့ Smith Wigglesworth လာဖို့ရတော့တမရတွေကကြိုးဆိုရနိုင်ငံတွေကကမ္ဘာနိုင်ငံ TV အသီးသီးမှာသူ့ရဲ့ရုပ်ပုံနဲ့တရားဟောရဘာကြောင့်မို့လို့ဘာကွာသွားစီတာလဲအတင်းပညာကြောင့်မို့ဘေးသိပ်ချင်းကွာသွားလို့အမ Smith Wigglesworth ကဘေးသိပ်ချင်းတက်ရောက်လာတဲ့အခါမှာသူ့လူတွေကလေးစားရတယ်အတန်းပညာကိုအကြောင်းပြပြီးဘဝကိုရေစုံမျောဖို့မစင်စားနဲ့ hallelujah ဘယ်သူကဆယ်နှစ်မအောင်ရင်ဘဝဆုံးပြီလို့ပြောတာအဲ့ဒီစကားတွေကိုမယုံပါနဲ့ကျမ်းစာအလိုမပြောထားပါဘူးကျမဒီကျမ်းစာလေးကိုဖတ်စီခြင်းနဲ့အားလုံးရှင်ယောဟန်ဩဝါဒစာပထမဆုံးအခန်းကြီး1အငယ်29ရှင်ယောဟန်ဩဝါဒစာအခန်းကြီး1အငယ်29တွေးပြီးဆိုရင်အတူတူကဖတ်ရအောင်သောတော်လေတန်ရှင်းတော်မူသောဖရာဤလက်မသင်တို့ခံရသောဘိတ်သိက်ကျေးဇူးတော်သည်သင်တို့၌ရှိသည်ဖြစ်၍အဘယ်သူမျှသင်တို့ကိုဆုံးမဩရာပေးစရာအကြောင်းမရှိထိုဘိတ်သိက်ကျေးဇူးတော်သည်ဖြစ်ရောင်ဆောင်သည်မဟုတ်အမှန်ဖြစ်လျက်ခသိန်းသောအရာတို့ကိုသင်တို့အားသွန်သင်တော်မူသည်အတိုင်းသင်တို့သည်တားတော်၌တည်နေကြလော့ဟာလေလုယာဘိတ်သိက်ချင်းရောက်လာတဲ့အခါမှာသင်တို့လူတွေသင်စရာတော့မလိုတော့ဘူးတဲ့တဲ့တော့ဟာအလိုလိုတက်လိုက်မယ်တဘောကဘာလဲတင်ကကြောင်းမတက်ဖဲနဲ့စီးပွားရေးဘယ်လိုလုပ်ရမလဲသိလာမယ်တင်ကကြောင်းမတက်ဖဲနဲ့ဘယ်လိုမျိုးတရားဟောရမလဲသိလာမယ်တင်ကကြောင်းမတက်ဖဲနဲ့ဘယ်လိုမျိုးအသင်းတော်ဦးဆောင်ရမလဲသိလာလိမ့်မယ်ဝေါဟာလေလုယာကျေကျမအသင်းတော်ဦးဆောင်တက်တာအသင်းတော်ဘယ်လိုဦးဆောင်ရမလဲဆိုရင်ကြောင်းတော့တက်ခဲလို့မဟုတ်ပါဘူးဒါပေမဲ့ကျမဘိတ်သိက်ခြင်းကိုဆံငတ်ခဲလို့ဖြစ်တယ်ကျမရဲ့ဝိညာဉ်ဖခင်ဆရာဇော်လေးအောင်အမြဲတမ်းပြောတယ်သူစေတန်းအောင်မအောင်ပါဘူးတဲ့ဒါပေမဲ့သူစီမှာတကယ်နိုင်ငံကအထင်ကရပုံကိုတွေဆူတောင်းခံရတယ်ပညာရေးကြောင့်ဖျားသုံးတာမဟုတ်ဘူးတော်တော်များများမြန်မာနိုင်ငံမှာဖျားသုံးနေတဲ့ဆရာကြီးတွေသူတို့ရဲ့ပညာရေး background တွေကျွန်တော်တို့သွားကြည့်ရအခါမှာပညာရေးချင်းအချို့တွေလည်းရှိရအချို့တွေလည်းမရှိတဲ့သူတွေလည်းရှိရပြဒါမဲ့တေချာတကောဖျားရတယ်သူတို့ပညာအရန်တော်လို့ဖျားသုံးတာမဟုတ်ဒါပေမဲ့သူတို့ရဲ့နှလုံးသားဘိတ်သိက်ကိုစာငတ်လို့သူတို့ရဲ့နှလုံးသားဖျားရှိမှဖျောင်းမှန်တယ်သူတို့ရဲ့နှလုံးသားဘိတ်သိက်လာလေလမ်းကြောင်းကိုပြင်ဆင်တယ်အမြဲတမ်းမှာအဲ့ဒီအတွက်ကြောင့်ဖျားခင်အသုံးပြုတယ်နှိမ်ချတယ်မနေ့ကကျွန်မပြောခဲ့တယ်ဘိတ်သိက်ချင်းရဖို့ရတော့တင်မဲ့အဖိုးခပေးရအဲ့ဒီဖိုးခတွေသူတို့ပေးခဲ့တဲ့အတွက်ကြောင့်
Amen. Bede chinga jamarogo. Petabu mati bu soreya lumyamse. Jama mati bao. Then no blue usamle jama mati. Dabe me bede chinga lare a kama. Kuna pio de lobe. Bede chin jesu roha. Pien yam sound di maho. Bede chin she lie. Then yam wawa pia maho. A man psilia. Cut they no yaro ten no aton ten no mule. Then with them be lame. Then business jama pibu. Dame business lo nine lame. Then music jam a people, the may music D9. Then loaded a look at the coup, the may thin tony that got the coup pin in nine. Oh, my jamas, jamago, jamata kama usan and a ludia pimelo, jam matinge. Matinge. The may jamal lonely that got the coup pin in a coup. Hallelujah. Pajamulule, pay the chinjam. Then let him and a woman at the chin a yemelo to come on matin how. Then may pay the chin yawla kama. When you know what them bait at the chin below ye amle, get down on my dita, put them at the chin at twilight. Wow, hallelujah. Huh? Geno go to come up. They are horrid to the abilla melum tin tabu. Zagao Lurishima pion on my beautabu. Tabi met, they are horrid capaya baited de Ludia Pilla. When you know what them baita. Jenna Machia, tell me how can you don't set and get nichama? Basil Lazare Lu. Two pair can swing with Jiwarigo, bloom your tongue, low yamelis, which out them beat. Lure them beat, I'm a butwessy abdulelo me. Ah, that's you know when you know all over Piozia, Jamshi. Wow, hallelujah! Hallelujah! A children appear get them be me. Bloom your long any low yamel. Never bait they chin so raga pair down to my way, a low low mamma, low shamma, mo, pimba loga, my low shalim. Bait they jam a pair and chowney below Uzam let them be me. Bait they jam your sea wabble loam let them be me. Dear my Elisha, see you, mute the media like Jamal, Tata media, a twin to me at the nome, Purica Piagan, no Piae, Lua, Yemdinian, too pure. Mute me, they my bashile, see she, and it's seen as sea wallow for two pure. See you, don't chat, Pianley sea wallow for pure. Wow, hallelujah, and a pale. Bait they chin jow lareca. Pinya matete a yari alon pay shajin cami. Do a yemdinari be lare. Dinya din jala lame, bait de jare a kama, a damn dinya yaramo, payad can see a lari pinya yala lame. Bibon payad can see a lapinyanga lo ede. Yeshu credo to Piad can see a lari pinya dumashi. The machine walk from Kanyan and Gaza Nema. Yeshu the Ascendine Gita, pinya do boile, payad can shake, Ludo shema, nena yaro mui. Ame, Yeshu a pinya do boile shira bale, do boma beta shira draja, pinya le do boile shi, and a pinya do bora and a pinyaga lion to out himala, benama a pori balare, and a bale, nyanada, hallelujah, the mam dinya shi, nyanada a do balare. Amen. When I am Yanada Jile. Pete Jia, the attempting ya shire a kama yarim Yanada, the poem yarim Yanada thing of Bailey. The Yanada Yalime, Luria thing within Sigu Lajane, Luria Tensima Sudan Kanjane, Luria Tensian Lila Jane, Luria Tensian Tin Jujane, Pajamulole, the attempting ya jambo butembo machine payaye, Pete Chinja. Hallelujah. Hallelujah. Say them a jabane. Amen. Any bound ego piagin bait they chinga. Chope nine. Piensi nine. Any chin on jinny anything or lumiausi nine. Attempting young amatabuzo coco chin on tare jory again. Didn't that shino win you know a bait they chinga thing or lumiausi nine. Hallelujah. Now to cool. And I wrote, Diahoya Jack, can you share an eseshima? Pamiales of piagin a bait they chin yalare a kama. Say a jinnegani luria lumiaudore. Say it or do it or when you see the ring or chop your jing up here again when you're wrong out, bait they beat it. Bait they chin shout like you lay, then I say a jinnig and lumi out lame. A jolloria dilutin, I'll say a jinnig and when you see the rings were ewing gaily the out jab, you know, come can we am at the limit, come can we need the ring with tea young dinamacau, say it at hand in lumi out my pet. Piake, no go better, Jimmy Red Cardiama, Winnie, I'm missing a bemian bido, not the gay Jensaga solo yen, let a cardi by Jamal to warm up out a chain is she. Say it though, Duro, a wamiausia, the new job, your jinga. A gallo gong in Wimbo, a drugga. Chanda Lulipia, Wimbo, and the Sana Shia, eh? That's when you say that it will wamia mamma holder. I don't wamiausia, the name pit, the ring on Zura. Ame? Ame dima pure bait they chin at him party pimedele. Say it, Luria, one young way, say it, Ria Papimele, Jue Walame. Say it, Jens, or a thing of China and Hare, D, Jore Ganitaha, Lumia Yare, Quimpia can be lame. Dear, who had done Kanishi and a session, my dilubure. They Pia in Tara Piaguda,
ောက်မေးရမယ်အချောင်းမူကသင်ဘိုးဘေးတို့အားချိန်ဆိုတော်မူသောဗြိဉ္ဉတရားတော်ကိုယနေ့ကဲ့သို့တည်စေလိုသောငါစေစေရတတ်သောအစွမ်းတတ္တိကိုဘုရားသခင်ပေးတော်မူ၏စေစေရတတ်သောဘိသိက်ကိုပေးတယ်ဘိသိက်ချင်းထဲမှာဘာပါလဲစေစေရတတ်သောဟာလေလုယာစေရချင်းတွေကလည်းသင်လွတ်မြောက်လိမ့်မယ်ကျမမြင်ရတယ်အချို့လူတွေဘုရားသခင်ဘိသိက်လာတဲ့ခါမှာသူကကြွေဝလာကြွေဝထပ်ပြီးဘုရားဘိသိက်လေးထပ်ပြီးကြွေဝလေဘိသိက်ရှိပြီးတော့အရင်ဆင်းရဲနေတဲ့သူဆိုတာမရှိပါဘူးကျမဒီအကြောင်းကိုတော့အများကြီးချိန်ယူပြီးတော့ပြောဖို့ရန်တော့အချိန်မရှိတော့လို့သာဘုရားဘိသိက်တဲ့လူဘယ်နှယောက်ကဆင်းရဲတာသင်မြင်ဘူးလေကျမ်းစာထဲမှာနေစရာအိမ်မရှိပဲပစိုးအဖာလေးနဲ့ဖနက်အပြက်ကလေးကိုတွေးချိန်လေးနဲ့ပြန်ချိန်ပြီးသွားနေရဟဲ့ဘုရားဘိသိက်တာမို့ဘုရားဘိသိက်တဲ့လူအတွက်ဘုရားခင်ပြင်ဆင်ပေးတဲ့အမြဲတမ်းလိုအပ်တဲ့အရာတွေသူ့အတွက်ရှိလိမ့်မယ်။ကျွေဝတော့အသက်တာမှာအသက်ရှင်ရလိမ့်မယ်။ဟာလေလုယာ။ဟာလေလုယာ။ဒီနေ့မှာကျွန်မတန်ရှင်သောဝိညာဉ်တော်ဗိသိက်တဲ့အခါမှာဗိသိက်ခြင်းကတပိုးတွေကိုချိုးဖျက်ပေးတယ်။ခြင်အောင်ခြင်းတွေကလည်းလွတ်မြောက်စေတယ်။ဒီနေ့ဘာတွေသင်ခြင်အောင်ခြင်းခံရလဲ။ခွဲခြားခြင်းတွေခံရတာလား။ပညာမရှိတာလား။ခံစားချက်တွေခြင်အောင်ခြင်းတွေသင်ခံနေရတာလား။ဒီကိုကိုလုံချုံမှုမရှိခြင်းဆိုတဲ့အရာတွေချီနှောင်ခြင်းတွေသင်ခံနေရတာလားဒီဘိသိက်ချင်းအတွက်လွန်မြောက်စီမှာဖြစ်တယ်ကျမနဲ့အတူဆက်ကပ်ရအောင်